အခုတိုင်းမိုးညုံမြို့မှာ covid-19 ကာလအတွင်းမှာသက်မှတ်ထားတဲ့လူဦးရေထက်ပိုမိုတင်ဆောင်ခဲ့တဲ့ခေခေပရင်လိုင်းကရင်ပိုင်းရှင်ရင်မောင်းနဲ့ရင်နှောင်းလိုက်တို့ကိုအေးအေးယူဆောင်ရွက်ထားတယ်လို့တာဝန်ရှိသူတွေကပြောပါရစေ။အဲ့ဒီရင်ဟာကိကစာထွက်တဲ့အချိန်ကညွန်ကြားထားတဲ့အချိန်အတိုင်းကားမှာဆံ့တဲ့လူဦးရေရဲ့တဝက်လောက်ပဲတင်ပေးလိုက်တာဖြစ်ပြီးရင်မောင်းနဲ့ရင်နှောင်းလိုက်ကခီးတဲ့တချို့ကိုမြို့အထွက်တမိုင်အကျော်မှာဆောင်ဆိုင်ခိုင်းပြီးထပ်မံတင်ဆောင်ခဲ့တာလို့မိုးညုံမြို့နယ်ရင်ကြီးကျေးရီကော်မတီဥက္ကဋ္ဌကပြောပါရစေ။အဲ့လိုတင်ဆောင်တာကိုတိုင်တန်းနေသူရှိတဲ့အတွက် ကားပြန်ဝင်လာတဲ့အချိန်ကိုစောင့်ဆိုင်ပြီးဆက်ဆဲတဲ့ခါမှာတော့လူရည်ပို့တင်ထားကြောင်းမှန်ကန်တဲ့အတွက်ရင်ကြီးကြေးရေးကော်မတီကအစည်းအဝေးပြုလုပ်ပြီးအရေးယူခဲ့တာပါအဲဒါကြောင့်စီကံဖောက်ဖြက်ပြီးသက်မှတ်လူရည်ထက်ပို့မှုတင်ဆောင်တဲ့ခေခေပီးရင်းမောင်းနဲ့ရင်းနောက်လိုက်ကိုရင်းမောင်းနေခွင့်19ရက်ပိတ်ပင်ခဲ့ပြီးရင်းပိုင်ရှင်တော်တန်ငွေ5000ချမှတ်ခဲ့တယ်လို့သိရပါတယ်ကိုဗစ် -19 ကူးစက်ရောဂါပြန်ပွားမှုကာကွယ်ထိန်းချုပ်နိုင်မှုအတွက်ခီးသက်တင်ရင်းတွေကိုမူလာတင်ဆောင်တဲ့လူဦးရေထပ်ဝက်ခန့်သာခီးသက်တင်ဆောင်မှု တိုင်းရှင်ကြည်ကြဲရေးကော်မတီကမြို့နယ်အသီးသီးမှာရှိတဲ့ရင်လိုင်းတွေနဲ့ရင်ပိုင်းရှင်တွေကိုညှွန်ကြားထားပါရရှင်။